係阿龍妹明啦吧，今日啲呢34/9/2024နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဘောမောရက်ကွက်မှာဘလို့ကဘာပြက်နေဆိုတော့ပြီးကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဒီမှာကျွန်တော်မြန်နေကျွန်တော်စပြီးကြည့်လိုက်အောင်နော်ဟိုတေချာလေးပြန်ကြည့်အဲ့စနိုက်ပါအမျိုးသားကိုကြည့်လိုက်နော်လာရှုမှာစနိုက်ပါတန်းခံစားနေရအောင်နော်ဒီစစ်ကောင်စီကဟို Zijan M99 စနိုက်ပါ Zijan M99 စနိုက်ပါသုံးပါတာအဲ့ Zijan M99 စနိုက်ပါဆိုတာကရှင်းရှင်းလေးရတရုတ်တပ်မတော်ပဲသုံးတာတရုတ်တပ်မတော်ပဲသုံးတာတရုတ်တပ်မတော်မှာထောက်တကယ်ဟွာတွေပဲသုံးတာအပြင်ထုတ်အောင်တဲ့တနက်မဟုတ်ဘူးအပြင်ထုတ်တဲ့တနက်မဟုတ်ဘူးမြန်မာစစ်တပ်မှာတော့အဲ့တနက်မရောက်တော့ဘူးငါစစ်တပ်ကအဲ့စနိုက်ပါကိုမရောက်တော့အဲ့စနိုက်ပါဘယ်လောက်လဲမီတာ 1900 လောက်ပြစ်လို့ရတယ်ဟာမိုက်နော်ရှာကြည့်ပြီ Google မှာကောက်မီတာ 1900 လောက်ပြစ်လို့ရတယ်ဟာမီတာ 1900 မြန်မာစစ်တပ်မှာတော့အဲ့လောက်ပြစ်လို့ရတယ်လားကျွန်တော်မသိဘူးအဲ့လောက်ကိုခင်ဗျအဝေးရန်လှန်ကက်နေတာပြစ်နေတာဟိုကစစ်သားကနည်းနည်းလေးပဲထွက်ပြီးဟိုဟိုဘက်ဒီဘက်လမ်းလျှောက်ပဲဆိုတော့လမ်းတွေ့သူခိုင်းနေတယ်ဒုံးလို့အကောင်ကြီးကြီးပဲပြစ်မယ်ဆိုတာရွေးပြစ်နေတာတိုက်တွေပတ်ပတ်လဲရနေပြီးတော့စောင့်ပြီးတော့အဲ့တိုင်းစနန်ကျုံတို့တနက်နဲ့ပွိုက်နဲ့ထောက်ပြီးတော့စနိုက်ပါနဲ့ထောက်ပြီးပြစ်နေတာခေါင်းမဖော်ရဲလောက်ပြစ်နေတာပြစ်တယ်ဆိုတော့အဲ့လိုမျိုးပေါ့ဒါအများနဲ့ပြစ်နေတာပြောတော့ဒါစရက်ပြစ်နေတာမဟုတ်ဘူးဗျာပြောချင်တာပိုပြတ်မှသူတို့ပြတ်မှတွေသူတို့တိတယ်ဘယ်ကောင်ပြတ်ရမလဲသူတို့တိတယ်အဲ့ကောင်တွေချိန်ပြီးစောင့်ပြီးတော့ပြစ်နေတာအဲ့မှာစနိုက်ပါနဲ့အဲ့လိုထောက်ပြီးတော့တိုက်တလုံးမှာတယောက်မကောက်နဲ့တော့အဲ့လိုထိုင်ပြီးတော့ပြီးတော့ comment ပေးတဲ့ကောင်နဲ့စီမံကောင်ပေးတဲ့လူနဲ့ပြောင်းကြည့်ပြီးမဲ့လူနဲ့အဲ့လိုတိုက်တွေမှာအဲ့လိုနေပြီးပြစ်နေတာအဲ့ຢာတွေကောင်ကတယောက်လက်နက်တွေတယောက် equipment တွေတယောက်လက်နက်တွေအကုန်လုံးဒါလောက်အထောက်ထားကြီးတွေခိုင်မာနေပြီအဲ့ဒါကိုလေတယောက်မပါဘူးအေးပြောပါခင်ဗျားတို့ပဲပြောကြတယောက်မပါဘူးဆိုခင်ဗျားတို့ပဲပြောကျွန်တော်ကတော့ရှင်းရှင်းလေးတယောက်မပါဘူးဆိုတဲ့ကောင်တော့ကျွန်တော်မပါဘူးလို့ပြောပါတယ်လည်းမပြောဒါပေမဲ့အဲ့လက်နက်တွေကဘယ်ရရတာလဲဘယ်ရရတာနော်လာရှုံးမှာနော်ဒီစနိုက်ပါနဲ့တော်တော်လေးကိုထောက်ထားနိုင်တဲ့အခြေအနေဖြစ်ပါတယ်နော်အဲ့ဒီတိုင်းမွေးတော်မှာစနိုက်ပါနဲ့ကြာသွားတယ်ရှိတယ်ပေါ့နော်ဘာဒီလိုမောင်ခိုးလမ်းကြောင်းဆိုမောင်ခိုးလမ်းကြောင်းထုတ်ဖို့ဆိုတာလေခင်ဗျားဗျာတရုတ်ဒီရာထုတ်တဲ့တနက်ကမောင်ခိုးလမ်းကြောင်းထုတ်ဖို့ဆိုတာကြီးစရာကြီးဗျာမဖြစ်နိုင်တာကြီးတရုတ်တက်ထဲမှာတော့ private သီးသန့်ထုတ်ထားတဲ့ဟာကြီးကိုမောင်ခိုးလမ်းကြောင်းထွက်တယ်ဆိုတော့ဗျာအဲ့ဒါဆိုတရုတ်ဆိုတော့ပြောမှမရှိတော့ဘူးဘာလို့မောင်ခိုးလမ်းကြောင်းထွက်တာလဲမင်းတို့တားမှာမဟုတ်ဘူးလားမောင်ခိုးမထွက်အောင်တားမှာမဟုတ်ဘူးလားပြောဖို့ရှင်းရှင်းလေးပုံစံတူထုတ်လို့ရတယ်ဆိုလည်းမရှိဘူးခင်ဗျာလာမပြောနဲ့ပုံစံထုတ်လို့ဆိုတာဘယ်မှာထုတ်မှာလဲပုံစံတူဘယ်နာမှာထုတ်မှာအဲ့လက်နက်မျိုးပုံစံထုတ်ဖို့ဆိုတာခင်ဗျာနိုင်ငံကြီးအမေရိကန်နိုင်ငံမှာထုတ်နိုင်မယ်ပုံစံတူအမေရိကန်ထုတ်ဖို့ရှင်းနေရတယ်ဝါလောက်နဲ့မထုတ်နိုင်ဘူးအဲ့လက်နက်မျိုးဝါလည်းမထုတ်နိုင်ဘူး KIA လည်းမထုတ်နိုင်ဘူး KIA ဝါကနာတနက်ကဟိုတနက်မှာထည့်တယ်တချို့ဝါတွေတော့မှပဲအဲ့ဟိုခင်ဗျားတို့ဒေဗရောင်းစီမန်ဂိမ်းမှာထုတ်တူးနေတဲ့ Norinco ကုမ္ပဏီကနေပြီးတော့ထုတ်တဲ့ဝါတွေတုံးပြီးတော့လက်နက်ထုတ်နေတာဟာခင်ဗျားတို့တခါကြရီးဖို့လည်းကောင်းတယ်တရုတ်ဝါဖြစ်ဘူးတယ်ဆိုတဲ့စကားတွေလည်းကျွန်တော်လည်းတခါကြတော့လည်းပြောရတာနည်းနည်းလေးတော့ဒီ MNDA တွေလာချုပ်ပြောနေမှာခင်ဗျားလမ်းသလားပြီးနေချင်းလိုနေသွားချင်းဆိုလာချင်းဆိုလာနေတာတွေတချို့ကပြောမယ်အဲ့ဒါဗီဒီယိုရိုက်ပြတာဓာတ်ပုံလေးရိုက်ပြတာဟာအဲ့ဗီဒီယိုဓာတ်ပုံရိုက်ပြတယ်ဆိုတော့ရိုက်ပြလို့ရတဲ့အခွင့်အရေးကိုရိုက်ပြတာပေါ့ဗျာခင်ဗျားစစ်တပ်ကရိုက်မှမပြနိုင်တာရှင်းနေတာပဲဟုတ်တယ်ရိုက်ပြလို့ခွင့်အရေးလုံးကရိုက်ပြနေတာလေရှင်းနေတာပဲအဲ့တော့ဘာလို့အောင်စစ်တပ်ဘာလို့ကိုလို့ပေါ့ဒါပဲရှိတာတက်ကကိုလို့ကြောင်ကိုလို့လည်းကိုမလို့ဘူးနေတိုင်းနဲ့နောက်သိမကြောက်ဒီတိုင်းသွားရင်တိုင်းရောကအဲ့ဟိုစနိုက်ပါသာမိမယ်အကုန်လုံးစနိုက်ပါနဲ့ဆိုထောက်လာတာတိုင်းရောလူတွေကိုလောက်လန့်တာတစ်ချက်စနိုက်ပါကိုလိုက်လန့်အပေါ်က drone တွေကိုမလန့်ဘူးအခုလာချိုးတက်မှာသုံးတဲ့ drone တွေကလည်းတရုတ်ကဟို drone ဂျမ်မာတွေကလည်း drone ဂျမ်မာတွေလည်းတရုတ်ကဝယ်ထားတဲ့ပစ္စည်းတွေပဲခင်ဗျာလုတ်လို့ရတာပေါ့ဗျာလွယ်လွယ်လေးပဲတရုတ်ကြီးမှာလန့်တောင်းလိုက်ရင်အမှနီးမီနာတိသွားပြီဘယ်လိုလုပ်ရမလဲဆိုတော့ကောင်းကောင်းတိသွားပြီကျွန်တော်ဒီနေ့ကပြောသလိုနောက်ကတကယ် screen ကြီးနဲ့ထိုင်ကြည့်နေတာလို့ကျွန်တော်ပြောပြီးပြီထိုင်ကြည့်ပြီးတော့ညွန်ကြားနေတာဟိုတခါကြရလေအဲ့ဒါနေရာတော့ရှိတယ်မိုင်းစီမှာဆိုလားပဲထားပါတော့เนาะဆိုတော့တော်တော်တော့ဟိုစိတ်ပူကြကောင်းတဲ့အခြေအနေပါအဲ့တော့တိုးတော်လဲကျွန်တော်တို့လာရှိုးကြသွားလဲကြပေါ့ဗျာဘာဖြစ်လဲမတတ်နိုင်ဘူးပေါ့နော်ဘာတတ်နိုင်ကျွန်တော်ဘာမှပြောသေးတာမရှိဘူးဒါစစ်တပ်ကအလုပ်ကျွန်တော်လုပ်မဟုတ်ဘူးအဲ့တော့ကြသွားလဲကြတယ်ပဲပြောဟောမကြလဲမကြဘူးဟောအဲ့တော့ရှင်းရှင်းလေးကိုကတော့လောလောဆယ်တော့မိုးကုတ်က MND တွေလုပ်ချင်နေလုပ်နေတယ်ဝါတွေလုပ်ချင်နေလုပ်နေတယ်ဝါနဲ့ MND လုပ်ချင်နေလုပ်နေတာကိုလောလောဆယ်တော့ထိုင်ကြည့်နေရတယ်ကျွန်တော်ဗီဒီယိုကြည့်တယ်ဓာတ်ပုံတွေကြည့်တယ်မှတ်သားရေးကြည့်တယ်ကြည့်ပြီးတော့ထိုင်ပဲကြည့်နေရတယ်ကျွန်တော်ဘာမှမလုပ်နိုင်ဘူးဒါကဲနော်ဆိုရှယ်မီဒီယာမှာပုံတွေတက်လာတော့ဒါဟုတ်တယ်လေနော်တင်နိုင်လို့တင်တာပေါ့သူတို့လည်းတင်ချင်တင်လေနော်သူတို့ဘာမှမတင်နိုင်နဲ့ဟာသိကြတာပေါ့နော်ကြလို့သူတို့မတင်နိုင်တာလေနော်ဟုတ်ပြီကျွန်တော်လည်းတင်ဖို့ကြည့်ရအောင်နော်ဒီမှာလည်းဘာလို့ပြောထားလဲဆိုတော့ချုပ်ကသူ့မုန်းတဲ့လူရန်စားတရက်ကအင်မတန်ထူးဆန်းတယ်တင်နေထူးဆန်းတယ်ဘာကြောင့်မုန်းရတာလဲဆိုအကြောင်းရင်းပေါ့နော်အဲ့အကြောင်းရင်းကထူးဆန်းလို့ကျွန်မရှင်တို့ပြောပြတာမြန်မာနိုင်ငံမှာအုံနိုင်နဲ့ချကြပြီတရက်မှာအခုကစစ်တွေဖြစ်နေကြတာဆိုအဲ့လိုချကြပြီပြစ်ကြပြီခတ်ကြပြီဆိုတက်တရက်တချို့ဆိုတက်တွေပျောက်သွားတယ်ကြဆုံနေပေါ့နော်အဲ့လိုမျိုးကြီးဆိုအဲ့လိုနေမျိုးကြီးဆိုလေကျွန်တော်တို့ကြားတယ် Viber တော့မှတိတ်မဖွင့်ကြည့်ရဘူးဒီလားဘာကြောင့်လဲဆိုတော့တက်မိသားစုကျွန်တော်တို့လေအမရဲ့ဘယ်တက်လေးများကြာသွားပြီသတင်းကြားလားကျွန်တော်တို့တက်ထက်မှရှိရတဲ့မျိုးသားကျွန်တော်တို့ရဲ့မောင်လေးဟာလားတချို့ anti တွေဆို anti ရဲ့သားလေးအဆက်အသွယ်မရှိတော့လို့ပါ anti တို့ကိုကူညီပါအောင်အဲ့သတင်းလေးစုံစမ်းပေးပါအောင်ဆိုတော့မေးလာကြတယ်ပေါ့နော်မေးလာကြကျွန်တော်တို့ကဖြေဖို့အဖြေမရှိဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကိုကစစ်မြေပြင်မှာရှိနေလို့လည်းမဟုတ်ဘူးလေအဲ့တော့အတိအကျမသိရတော့မဖြေနိုင်ဘူး咪偏緊啲咧，只嘛沙料會咪批嘢，你初做我哋呢咧只嘛，但係快啲煲啦係噃咯。你初做沙料丁就好成啲啦，沙咪少啲係噃咯。但係就對嘢嘅時候只嘛拿咩嘛數落多，但係快啲咧只嘛我未啦嘅。一路偏你嘅錢嘛，一路偏多阿 B B 嘅。嗱你睇下路 social media 路之類路上啲，只嘛我得抽人用用嘅出嚟，係啊，睇下啲姑媽用用嘅都報啲寫上嚟邊度嚇。 一波咧，都啦，四位西路，都幾曬西路嗰度，得錢麼？嗱，得錢就平咁咯。哎，你咪嗰個悠悠皮皮，好咯皮皮，老皮皮，啊，地價地價，我呢，我哋四個人皮皮把，四個都廿三年啊，我呢，我哋廿三比，所以啊，人仲有錢呢，所以人哋攞到少有錢。嗱，我哋之嚟，都係攞點用嘅，對啦。所以上面啲阿婆嘛，就點曬嘛，都係拿用用嘅，好似種三年啊嘛，嘿，我先曬我攞嘅，整兩木，整兩木，都整兩木好咗咯。一樓冇咩料係事嚟啦，都一樓冇拿咧。 ဟုတ်တယ်ဟိုကပြောလို့ပြောချင်ကြတယ်တဲ့ဒီမှာအသေးအတန်ချင်းလေးပူတော့မှအဲ့လိုဥစားဖြစ်နေပြီဆိုတဲ့အချိန်ကျရင်တော့ပြုံးပြုံးနဲ့တက်ထွက်လာတာအဲ့လိုတိုင်းကြီးအဲ့လိုဖြစ်နေရပွက်ပွက်ဆူရဲ့အချိန်မှာအဲ့လိုပြုံးပြုံးထွက်ထွက်လာလို့မုန်းတာတဲ့သူတို့မုန်းရတဲ့အကြောင်းရင်းရတယ်အဲ့ဒါကျွန်မရှင်တို့ပြပြရနော်သူတို့မုန်းတဲ့အကြောင်းရင်းပြပြရနော်စဉ်းစားကြည့်အဲ့ဒါလေလေအခုလဲနော်ဟိုမှာလာရှုံမျိုးကြာသွားတယ်ဒီမိုးကုံမျိုးကြီးကြာသွားတဲ့အချိန်မှာဘာလို့လဲဆိုကာရေးတီးပွဲလုပ်နေတယ်နော်ဆိုကာရေးတီးပွဲအစီအစဉ်တွေဖြစ်မြောက်လုပ်နေတယ်နော်ဘာကြီးอ่ะ တောင်းနိုင်ငံမီဒီယာတွေရဲ့ဘယ်လိုပြောရမလဲပညာသားပါမှုလို့ပြောရမလားအမှန်တန်မျှော်မြင်ကြီးမှုလို့ပြောရမလားမသိဘူးပေါ့နော်မီဒီယာစကေးအရင်ကောင်းတယ်ပြောရမှာပေါ့နော်ဒါမှမဟုတ်လဲဟိုဒီလိုမျိုးကိုယ့်ရဲ့ခေါင်းဆောင်ကိုပဲတတ်တာလားပါလားတော့မပြောတတ်ဘူးပေါ့နော်အဲ့လိုနေထားတယ်မပြောတတ်ဘူးပြည့်တည်လည်းရှိလည်းရှိမှာပေါ့နော်ပြည့်တည်ရနေရာတိုင်းရှိနေဆိုတော့မီဒီယာဌာနတွေမှာလည်းရှိမှာပေါ့ဟုတ်တယ်မလားရှိတော့မဖြစ်လဲအခွင့်အရေးရရတယ်ပညာဆောင်သုံးတတ်တာမျိုးလည်းဖြစ်မှာပေါ့နော်ခါချလို့ရှိရင် အဘဟိုကမစင်မချင်းနေတာပါနော်အဘဟိုကဒီတိုက်ပွဲတွေဖြစ်ပြီဆိုရင်သူကလုံနေကြပုံစံရေတရာချီမဲပွဲတွေတက်မဲဒါသူ့ထုံးစံဖြစ်နေလို့ပါနော်ရန်သူထပ်ပို့ပြီးတော့လူကိုပတ်တာပို့ကြောက်ကိုကောင်းတယ်သိလားရန်သူထပ်ပို့ပြီးတက်စပေါက်ပြပို့ကြောက်ကိုကောင်းတယ်ကဲဒါကတော့နော်အမအဘဟိုမှာဖဲ့ထားပါနော်အဲ့တော့အဘကလည်းပြောချင်စရာပါနော်စစ်ပွဲဖြစ်နေပါလေဆိုမှဒီရေတရာချီတွေဟာဒီတိုင်းပြည်ရဲ့အစိုးရရေးဒီတွေဘောလုံးပွဲတွေနဲ့ရှုပ်နေတာပါနော်ကောက်ပါလေအန်ဒီနဲ့ဝါနဲ့က ဒီ water တွေအထဲကိုဝင်လာတာဘယ်အဖွဲ့အစည်းကမှလှမ်းမပစ်ဘူးနော်ဘယ်အဖွဲ့အစည်းနဲ့မှလည်းပြဿနာမဖြစ်ဘူးအဲ့တော့ဝါတွေကဝင်လာဝင်လာပြီးတော့သူတို့ပစ္စည်းတွေသူတို့လူတွေကိုကာကွယ်ခြင်းလို့ပါတယ်သူတို့ရဲ့ဒီဆက်ဆံရေးယုံနေသူတို့ပိုင်ဆိုင်မှုတွေကိုကာကွယ်ခြင်းလို့ပါဆိုတဲ့ခါကြတော့တနည်းအားဖြင့်ပြောရင်နှစ်ရွက်လုံးကိုနှစ်ရွက်တသွေးဆွလိုက်တာလို့ခံစားရတယ်ပေါ့နော် MNDA နဲ့သူတို့ကတော့ထားပါတော့ဒါအိမ်ကြီးချင်းနဲ့ဖြစ်တယ် ဟုတ်လား ဒါ broker မတို့တို့ချင်းပါပေးရှိတယ်မသိဘူးနော်စစ်တပ်နဲ့ကြတော့လဲစစ်တပ်ကိုနေရကိုတရေဖမ်းဆုပ်လိုက်တယ်လို့ပဲဘာနဲ့အလားတန်တူပြောဆိုတာခါကျတော့တရေဆိုတဲ့အစင်ပေါ်မှာနိုင်ငံမှာဟာပါတော့ကတောင်းကနေနဲ့ဖြစ်နေတဲ့အခြေမျိုးတွေရှိတယ်လေအဲ့ဒီ88 ရှစ်တွေဝါတော့မှာအဲ့ဒီချိန်မှာအမေရိကန်စစ်တပ်ကြီးကလာပြီးတော့ဗောဗျာနော်သူတို့တန်ယုံနေသူတို့တန်ယုံတွေကိုကာကွယ်ခြင်းလို့ပါ88 ရာသူကြီးတွေဆန္ဒတွေပြရပါဗောဗျာနော်အချင်းချင်းနဲ့တက်ဖြန့်နေကြပြီအဲ့လိုချင်းနေမျိုးမှာနိုင်ငံညာတက်တစ်ခုခုက ဥမာအင်ထားပါအမေရိကန်နိုင်ငံငါတို့ရဲ့လူတွေကိုသူတို့ရဲ့တန်ယုံဝင်တဲ့တွေကိုကာကွယ်ခြင်းလို့ပါဆိုတဲ့ခါကျတော့ဒီဖြစ်ရကလေးကိုကြည့်ရတာလေအမေရိကန်တက်ကြီးကမြန်မာနိုင်ငံမှာကတောင်းကနေဖြစ်နေလို့သူ့တန်ယုံဝင်တဲ့တွေကိုလာကာကွယ်တာပါဆိုတဲ့ပုံစံမျိုးနဲ့သွားကိုက်နေတယ်အမေရိကန်တော့မလုပ်မရဘူးဗျာဝါတက်ကဒါမျိုးလာလုပ်တယ်ဆိုတဲ့ခါကျတော့ ကျွန်တော်တို့ကြည့်ရတာအာကျွန်တော်တို့ရဲ့ဒီလာရှိုးမျိုးကိုဝါကလုံးဝသိမ့်ပလိုက်မယ်ဆိုပြီးတော့ MNDA ကလည်းသူတို့သိမ့်မယ်ဟာသူတို့နှစ်ယောက်အမွေခွဲတဲ့ပုံစံမျိုးတွေဖြစ်သွားတာအဲ့ဒီအချိန်မှာကျွန်တော်ခံပြင်းပါတယ်အခုဒီနေ့နောက်ဆုံးရတဲ့သတင်းပေါ့နော်ကျွန်မလေးကလည်းပြောခဲ့တယ်ကျွန်တော်တို့အားလုံးဥမင်းအောင်လာကိုကြိုက်ချင်ကြိုက်မယ်မကြိုက်ချင်မကြိုက်ဘူးဒါပေမဲ့ဒီလိုအခြေအနေမျိုးမှာတော့အမျိုးသားရေးအနေနဲ့တော့လည်းကောင်း နိုင်ငံမျက်နှာကိုကြည့်ရတော့လည်းကောင်းနိုင်ငံမျက်နှာကိုကြည့်ရင်ကျွန်တော်တက်မလို့မျက်နှာကိုကြည့်ရလိမ့်မယ်ကဲနော်ဒီမှာဘယ်လိုပဲဖြစ်ဖြစ်ပါတော့နောက်ဆုံးမှာတော့ဒီဘောမရဲ့လမ်းစဉ်ကိုရွေးသွားတွေ့ရပါတယ်နော်အဲ့တော့သူဘလောက်ပဲတက်ချုပ်ကြီးကိုပြောပြောနောက်ပိတ်ဆုံးသူတို့မမလို့လည်းမဖြစ်ဘူးပေါ့နော်တောက်လျှောက်လည်းမှားလာပါနော်မမအုပ်စုရင်သူတို့ကွိုင်ရှိတယ်ပေါ့နော်သူတို့အကျိုးစီးပွားတွေရှိတယ်ပေါ့နော်သူတို့အကျိုးစီးပွားတွေ ပျက်စီးသွားနိုင်တယ်အဲ့တော့ပြောင်းပြီးတော့လည်းဒီလောက်ထိဘောမနေကတကယ်တော့သူတို့အကျိုးစီးပွားတွေပေါ့နော်စစ်တပ်နဲ့ဆက်နွယ်နေလို့ပေါ့နော်ဟုတ်ကဲ့ဒီညသတင်းတွေကဒီလောက်ပါပဲနော်အစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ